မင်္ဂလာပါခင်ဗျာကျွန်တော်ကတော့ညီငယ်ပါဒီရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးတော့မှာဖြစ်ပါတယ်မြန်မာနိုင်ငံမှာမတရားဆက်ရနာသိမ်းကာလ9လကျော်ကြာစစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်တာကြောင့်အပြစ်မဲ့ပြည်သူတည်ဆုံးတာဆိုရင်1046အထိရှိပြီလို့နိုင်ငံအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း ABB ကထုတ်ပြန်ပါတယ်ဒီစင်းဟာပြီးခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့ကနေစက်တင်ဘာလ4ရက်နေ့ထိ ABB ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးတော့အမှန်တကယ်ကြာဆုံးသူတွေဟာဆိုရင်ဒီထက်ပိုနိုင်တယ်လို့လည်းဖော်ပြထားပါတယ်လူဒေါ်လာအင်ကာလအတွင်းပြည်သူ9896ယောက်ဖမ်းဆီးခံခဲ့ရတာ6130ကတော့လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးတော့အဲ့ဒီထဲက264ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်ပြစ်ဒဏ်ချမှတ်ခံထားရသူတွေတဲကအသက်18နှစ်အောက်ကလေးနှစ်ယောက်ပါဝင်26ယောက်ကတော့တည်တဲ့ချမှတ်ခံထားရတာပါအမှုဖွင့်ခံထားရပြီးဖရန်ထုတ်ခံထားရတဲ့အတွက်တင်းရှောင်နေသူရေအတွက်ကတော့1984ယောက်ရှိနေပြီးသူတို့တဲကမျက်ကွယ်တည်တဲ့ချမှတ်ခံထားရသူ39ယောက်ပါဝင်118ယောက်ဟာဆိုရင်မျက်ကွယ်ပြစ်ဒဏ်ချမှတ်ခံထားရပြီးတော့တည်တဲ့ချမှတ်ခံထားရသူစုစုပေါင်းဆိုရင်တော့65ယောက်ရှိခဲ့ပြီဖြစ်ပါတယ်ခင်ဗျာ။ချင်းစကိုင်းမကွေးနယ်စပ်ပုံတောင်ပုံညာလမ်းပိုင်းကိုစစ်ကောင်စီကထိန်းချုပ်ဖို့ကြိုးစားနေပြီးလူအင်အားအလုံးလောက်မရှိတာကြောင့်ဒေသခံ PDF တွေကိုအလှည့်ကျစနစ်နဲ့ထိုးစစ်ဆင်နေတယ်လို့ PDF တွေကပြောပါတယ်။တုတ္တချန်တာကပြောပို့ထားတာပါခင်ဗျာ။ချင်းပြည်နယ်စကိုင်းတိုင်းနဲ့မကွေးတိုင်းတို့တွားလာရေးအတွက်အဓိကလမ်းကြောင်းဖြစ်တဲ့ပုံတောင်ပုံညာလမ်းပိုင်းကိုစစ်ကောင်စီကဂျွန်လကလေးကထိန်းချုပ်ဖို့ကြိုးစားနေတာပါ။စကိုင်းတိုင်းပလဲကနေရင်မာပင်ဒေသခံ PDF တွေ၊ချင်းပြည်နယ်မင်းတပ်ကလေးတမူးဒေသခံ PDF တွေ၊မကွေးတိုင်းပေါင်းမြို့နယ်တောင်ပိုင်းဒေသခံ PDF တွေကပျောက်ကြားစနစ်နဲ့ခုခံနေတာကြောင့်ပုံတောင်ပုံညာလမ်းပိုင်းကိုစစ်ကောင်စီကလက်ရှိအချိန်ထိမထိန်းချုပ်နိုင်ဖြစ်နေပါတယ်။ဒေသခံ PDF တွေကိုတိုက်ခိုက်ဖို့စစ်ကောင်စီကလက်နက်အင်အားတာပေမဲ့လူအင်အားမလုံလောက်တာကြောင့်ချင်းစကိုင်းမကွေးနယ်စပ်ဒေသခံ PDF တွေကိုအလဲကျအင်အားသုံးတိုက်ခိုက်တာမျိုးတွေ့ရတယ်လို့မင်းတပ် CDF တာဝန်ရှိသူတယောက်ကပြောပါတယ်။စကိုင်းမကွေးမင်းတပ်ကိုတပြိုင်တည်းထုတ်အင်အားလည်းရှိချင်မှရှိမှဖြစ်တယ်။ကျွန်တော်တို့ကစစ်ကြောင်းထုတ်လာတဲ့အင်အားတွေအများကြီးမယ်ဆိုရင်ဒီမှာတလဲ300ခုမှတလဲ300တလဲကျစီ300နေတယ်ပေါ့နော်။အဲ့လိုမျိုးတွေတွေ့နေရတယ်။အဲ့လိုမျိုးလည်းများများစုရမရှိတော့ကြောင့်အဲ့ကျစီအဲ့ဒီအဖွဲ့ကိုပဲတနေရာပဲတနေရာပြန်ဆဲ300ရတာဖြစ်နေတယ်။ဥပမာအခုအရင်ကလိုသာကျွန်တော်တို့ကိုကပစပေါ့နော်ဆေးရုံကတက်တည်နေပါတယ်ဆိုရင်ကျွန်တော်တို့ကအများကြီးသူတို့ဒီထက်ပိုထိခိုက်အောင်ပေါ့နော်အကြအဆုံးသွားအောင်ပေါ့လေအများကြီးပိုလုံနိုင်လိမ့်မယ်အဲ့လိုမျိုးအမားမျိုးသူတို့မကျူးလွန်တော့တာဖြစ်နေအဲ့ဒါကြောင့်လည်းနည်းနည်းချွေအင်အားချွေထားတာမို့တစ်ဆက်စီလုံနေတာလို့ကျွန်တော်တို့ယူဆမိတာပဲစစ်ကောင်စီကပုံနာပုံညာလမ်းမန်းကိုတင်ယူဖို့တင်တာတွေချင်းချင်းမြေကိုတခြားရေချောင်းမှာအသုံးပြုဖို့စစ်ရရင်အစ်စ်တွေကိုထုတ်သုံးလာတာတွေ့ရတယ်လို့စကိုင်းဒေသခံနိုင်ငံရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါတယ်ပုံတောင်ပုံညာလမ်းမန်းကိုထိန်းချုပ်ဖို့စစ်ကောင်စီကမုံရွာမှာရှိတဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်ကနေကုတ်ကဲနေတာဖြစ်ပြီးအဲ့ဒီကထွက်လာတဲ့စစ်ကြောင်းတွေလက်နက်အင်အားတွေရဲခါလမ်းကြောင်းတွေကိုပြည်သူတွေရဲ့သတင်းပေးချက်တွေကနေကျဆင် PDF တွေကကြားဖြတ်တိုက်ခိုက်တာတွေပြုလုပ်နေပါတယ်အလုံးနာမခရနောက်မြတ်တိုင်းဆက်လာကြုံကျက်ပဲမှာရှိတဲ့လေယုံဟန်နောက်ပဲမှာဆိုတော့ရှင်ရနိုင်စခန်တက်ကုန်ရတာဆိုတာရှိတယ်။အဲ့ဒီမှာကားအားလုံးကအပြင်ဆိုင်ရတယ်။ပြီးမှတော့အရာရှိခုပြီးတော့အနောက်မြတ်တိုင်းစစ်ဌာနကျရဲ့ဇေယျသီတိခန်းမာရဲမှာအမိတ်ကြီးရကျအသီးဝဲခေါ်ပြီးတော့ညွှန်ကြားတယ်။ဇေယျနေမှာတခင်စခိုင်းတိုင်းရဲ့အတပိုင်းဟိုပေါ်လင်းဝန်းတူတတကြီးကြိုက်ဟိုဘက်သွားဖို့ရတဲ့အမိတ်ကြီးရကျသူ့စီကမရဘဲနဲ့သူကဘယ်မှာဆော့ခွာလို့တော့ရှာမှုမရှိဘူးမကွေးတိုင်းပေါင်းမြို့နယ်တောင်ပိုင်းကင်းမရွာအပါဝင်ကျေးရွာတွေကိုစစ်ကောင်စီကဩဂတ်စ်လ29ရက်နေ့မှာစတင်ထိုးစစ်ဆင်ခဲ့ပြီးစက်တင်ဘာ3ရက်နေ့မှာတော့စစ်ကြောင်းတွေပြန်ဆုတ်သွားပါတယ်။လက်နက်ကြီးတွေနဲ့ပစ်ခတ်တာ၊နေအိမ်တွေကိုမိရှို့တာ၊ဖမ်းဆီးတာတွေကိုစစ်ကောင်စီကပြုလုပ်ခဲ့ပြီးကျေးရွာတွေထဲကတပ်မှုရှိတာအလုံးကိုလူယူသွားတယ်လို့ဒေသခံတွေကပြောပါတယ်။ဒေသခံ PDF တွေကတော့စစ်တပ်ရဲ့ထောက်ပို့လမ်းကြောင်းတွေကိုမိုင်းခွဲတိုက်ခိုက်တဲ့နည်းလမ်းနဲ့ဖျက်တောက်ဖို့ကြိုးစားခဲ့ပါတယ်။ဒီရှင်းပြောမယ်ဆိုလို့ဆိုရင်ဒီပုံနာပုံညာဘက်ကကျွန်တော်တို့ကဒီစစ်ကောင်စီကိုပြစ်မထိုင်စေချင်ဘူးအဓိကတော့ဒီကြောက်ထုအမြောက်တက်ပေါ့ကြောက်ထုအမြောက်တက်ဆိုတာကဒီပုံနာပုံညာနဲ့ဆက်ဆက်မှုရှိတယ်လေဆက်ဆက်မှုရှိတဲ့အခါကျတော့တို့ကဒီအမြောက်တက်ကဒီမင်းတက်ကိုအဓိကထိန်းရတာဆိုတော့ကျွန်တော်တို့ကလည်းအဲဒီကြောက်ထုအမြောက်တက်ကိုကျွန်တော်တို့ကလည်းအဓိကတိုင်တွေ့နေတာပဲဖြစ်နေတာကဒီစစ်ကောင်စီကအခုဒီပုံနာပုံညာကိုထိန်းနေတယ်ဆိုတာကတော့အဓိကအဲတို့အမြောက်တက်ကိုကာကွယ်နေတာကတပိုင်းနောက်ပြီးတော့အိန္ဒိယဘက်ကအိန္ဒိယဘက်ကလာမဲ့လမ်းကြောင်းကိုသူတို့အကြောက်လို့ဆိုတာကရခိုင်ရခိုင်ရဲ့စီးပင်းမှုတွေရှိတယ်ရခိုင်ရှိတယ်
清洗的水也不能清洗的也很清洗的哎呀比如爱丽丝干的也有一个股投资性目的这股叫来的你安逸的地理在哪不能地理在哪我都爱丽丝叫不就这个股比较推荐的就要这么你来不能ချေစကိုင်းမကွေးနေသက်ဒေသခံ PDF တွေကတော့အချင်းချင်းမဟာမိတ်ဖွဲ့ပြီးအပြန်လည်ကူညီနိုင်မှုကြိုးစားနေပါတယ်စစ်ကောင်စီကတာလုံအင်အားကိုအသုံးပြုပြီးထိုးစစ်ဆင်ပေမဲ့ PDF တွေဘက်ကမောင်းမြန် rifle တောင်ကောင်းကောင်းမသုံးနိုင်ဘူးလို့ဆိုကြပါတယ်သူမီးတနတ်တွေကလည်းမိုးရွာတဲ့အချိန်ဆိုအသုံးပြုရခက်တဲ့အတွက်နေမြေကျွမ်းကျင်မှုကိုသုံးပြီးပျောက်ကြားစနစ်နဲ့ပဲခုခံနေရတယ်လို့ဆိုပါတယ်ကျွန်တော်တုတ္တချမ်းသာပါရော်ရီတိုင်းကံကြီးတောင်မြို့နယ်မှာစက်တင်ဘာလ3ရက်နေ့ညနေပိုင်းကစစ်တပ်နဲ့ရဲကတောက်ခတ်ထားတဲ့ NLD ရဲကြီးဥက္ကဋ္ဌအိမ်ကိုဖောက်ပြီးတော့ဆိုင်ကယ်နဲ့ပစ္စည်းတွေလုယူသွားတယ်လို့သိရပါဗျ။စစ်တပ်အမာခံသတင်းပေးတည်ဆုံးပြီးတဲ့နောက်ပိုင်းအပြစ်မဲ့ပြည်သူတွေကိုဖမ်းဆီးတာများလာတာကြောင့်တိန့်ဆောင်နေတဲ့ဗရောက်ပင်ကြီးရွာ NLD ရဲကြီးဥက္ကဋ္ဌဦးရမင်းထွန်းနေအိမ်ကိုညနေ6နာရီကျော်လောက်မှာတော့ဖြတ်ဝင်ရောက်ပြီးတော့ဆိုင်ကယ်နဲ့တခြားပစ္စည်းတွေလုယူသွားတာလို့ဒေသခံတွေကပြောပါတယ်စစ်တပ်အမာခံသတင်းပေးတတ်ခံရပြီးတဲ့နောက်ကံကြီးတော်မြို့နယ်တဲကကျွော်တွေကိုစစ်တပ်နဲ့ရဲကညာတိုင်းဝင်ရောက်ရှာဖွေတာတွေရှိလာလို့ညာတိုင်းပုံရှောင်နေရတယ်လို့လည်းဆိုပါတယ်ခင်ဗျာမကွေးတိုင်းပွင့်ဖြူမြို့နယ်မှာစစ်တပ်ကတနက်နဲ့ပြစ်ခတ်ခဲ့လို့တေဆုံးသွားတဲ့အမျိုးသားတယောက်ရဲ့အလောင်းကိုစက်တင်ဘာလ4ရက်နေ့မိုးလယ်ပိုင်းမှာဒေသခံတွေကတွေ့ရှိခဲ့ပါတယ်စတေမာလာတည်းရနေ့ကကျောင်းစုကြေးဝါနေကိုတန်းတို့အောင်ခေါ်ဘလူးစိုးသူကိုစစ်ကောင်စီသတင်းပေးဒလန်တွေက PDF တပ်ဖွဲ့ဝင်လို့ဆွဆွဲပြီးသတင်းပေးတာကြောင့်စစ်တပ်ကလာရောက်ဖမ်းဆီးခဲ့တာပါကိုတန်းတို့အောင်ကဖမ်းမခံပဲခပ်ပြေးခဲ့လို့စစ်တပ်ကတနက်နဲ့လိုက်ပစ်တာကြောင့်တနက်တန်းရပြီးခပ်ပြေးသွားတာလို့ရွာကန်တယောက်ကဆိုပါတယ်ဒါပေမဲ့လည်းမနေ့ကမုံလွယ်တနားရီကျော်လောက်မှာတော့မုံချောင်းအတွင်းမှာအပုတ်နံထွက်လာလို့ရွာသားတွေကတောကြည့်ရမှာကိုတန်းတို့အောင်ရဲ့အလောင်းကိုတနက်တန်ရနဲ့တွေ့ရှိခဲ့ပြီးတော့ Pride အဖွဲ့တွေကပွင့်ဖြူစေုံကိုပို့ဆောင်ခဲ့ပါတယ်။ကိုတန်းတို့အောင်ရဲ့ဦးလေးတော်ဆက်သူဦးအောင်တင်မင်းကိုလည်းစစ်တပ်ကဖမ်းဆီးသွားပါသေးတယ်။မကွေးတိုင်းမြို့သိမ်းမြို့တောင်တွင်းကြီးနမောက်ကားလမ်းပေါ်မှာရှိတဲ့မြို့သိမ်းမြို့နယ်စီပင်သာရေးရုံးကိုစက်တင်ဘာလ4ရက်နေ့ည9နာရီဝန်းကျင်ကဘုံခွဲတိုက်ခိုက်တာခံခဲ့ရတယ်လို့ဝန်ထမ်းတွေစီကသိရပါတယ်။မြို့သိစီမီယုံကဝန်ထမ်းတွေဟာပြည်သူတွေစက်တဲနေချိန်မှာခွန်ခါတွေအတင်းကျပ်ကောက်ခံနေတာကြောင့်အခုလိုဘုံခွဲတိုက်ခိုက်တာဖြစ်ကြောင်းနဲ့ဘုံခွဲတိုက်ခတ်မှုကိုဗိတ္တနိုးနေမြေပြည်သူကာကွယ်တပ်မတော်ကလုဆောင်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ကြေညာထားပါတယ်။ယုံကတကားတွေပျက်စီးကုန်ပြီးတော့မှန်တွေကွဲကုန်ကြောင်းယုံဆောင်ကအထဲမှာနေတာဆိုတော့သူ့တော့မထီပဲယုံရှိမျက်နှာစာနိုင်ရလဲအပ်သွားကြောင်းမြို့သိစီမီဝန်ထမ်းတွေကဆိုပါတယ်ခင်ဗျာ။အကွေးတိုင်းမိုးကုတ်မြို့နယ်မှာအနာသိန်းစစ်ကောင်စီတပ်တွေကအခုရက်ပိုင်းရွာတချို့ကမူရစ်စေးသုံးဆွဲသူတွေကိုဖမ်းဆီးပြီးတဲ့နောက်ပတ်စံတောင်းပြီးတော့ပြန်လွတ်ပေးနေတယ်လို့ဒေသခံတွေကပြောပါတယ်။ရွာမှာစေုပ်စုကလူတွေမူရစ်အကြောင်းပြပြီးလိုက်ဖမ်းပြီးတော့မိရင်ငွေတောင်းပြီးပြန်လွတ်တာတွေလုပ်နေကြကြောင်းအချွေမှုအဖွဲ့လည်းလှုပ်ရှားနေကြကြောင်းဒေသခံတွေကဆိုပါတယ်။မိုးကုတ်မှာအခုရက်ပိုင်းမူရစ်စေးသုံးဆွဲသူတွေများလာပြီးတဲ့နောက်ပြည်သူတွေရဲ့ဆိုင်ကယ်တွေနေရာအနှံ့မှာအခိုးခံနေရပြီးတရက်ကိုနှစ်စီးအနည်းဆုံးခိုးခံနေရတယ်လို့လဲဒေသခံတို့ကဆိုပါတယ်ဟိုရပိုင်းကဆိုင်ကယ်တခိုးမိလို့လာတိုင်တာအုတ်ချွေးမှုက2000တောင်းပြီးနာရကမိသက်အရာရှိက2000တောင်းကြောင်းဆိုပါတယ်ဘုကုတ်မှာမွေးရစေးသုံးဆွဲမှုတွေကျေပြန့်လာပြီးအခုတိုင်းသာဖမ်းမိပြီးပတ်စံတောင်းပြန်လွတ်ပေးနေတယ်ဆိုရင်မွေးရစေးသုံးဆွဲသူပုံမများလာနိုင်တာကြောင့်ဒေသခံတွေစိုးရိမ်နေကြပါတယ်ခင်ဗျာမြန်မာနိုင်ငံမှာတရက်ထဲ COVID-19 အတည်ပြုလူနာသက်3000ကျော်နဲ့တရား2ယောက်ထပ်မံသေဆုံးခဲ့တယ်လို့စစ်ကောင်စီလက်အောက်ခံကျွမ်းမိုင်းနဲ့အားစားဝန်ကြီးဌာနကမနေ့ညကထုတ်ပြန်ပါတယ်ဒီစစ်ဆင်မှုဟာအနာဖီဆန်ရေးလှုပ်ရှားမှုစီဒီအမ်မှာပါဝင်နေကြတဲ့ဆေးရုံတွေတခွဲစံသက်ခန်းတွေမပါဝင်ပဲစေအုပ်စုလက်အောက်ခံတပ်မတော်ဆေးရုံတွေအများစုမှာစံသက်စစ်ဆေးခဲ့တာမို့ရောဂါကူးစက်မှုတိကျတဲ့ပမာဏအတိုင်းဆောက်တော့မသိနိုင်သေးပါဘူး။ဝန်ကြီးဌာနကထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နှစ်အတွင်းတခွဲနမူနာ3,993ခုကိုစစ်ဆေးခဲ့ရမှာယောဂကုသမှုသည့် 3,088 ယောက်တွေ့ရှိခဲ့တာကြောင့်ပိုးတွေ့နှောင်းဟာဆိုရင် 9.6 နှစ်ရာခိုင်နှုန်းရှိနေပါတယ်။ယောဂပြန်လဲတက်တာလာလို့ဆေးရုံကဆင်းွက်ရလူရေတွက်ကတော့2420
ရှိနေပါတယ်ဒါကြောင့်မလို့လက်ရှိအချိန်ဒီမြန်မာနိုင်ငံမှာ COVID-19 ကြောင့်သေဆုံးသူစုစုပေါင်းအောင်ဆိုရင်15,995ယောက်နဲ့ရောဂါကူးစက်ခံရသူစုစုပေါင်း42,589ယောက်ရှိခဲ့ပြီဖြစ်ပါတယ်လက်တလောရောဂါကူးစက်မှုတွေမြင့်တက်နေတာကြောင့်နိုင်ငံတော်ဝန်စာတင်ကြောင်းတွေပိတ်ထားသလိုရောဂါကိုထိန်းချုပ်နိုင်မှုအများပြည်သူရုံးပိတ်ရက်အဖြစ်လာမဲ့စက်တင်ဘာလကုန်အထိတိုးမြင့်တက်မတ်ကြောင်းစစ်ကောင်စီကကြေညာထားပါတယ်။ဒါ့အပြင်ယောဂကူးစက်မှုများတဲ့နိုင်ငံတော်မြို့နယ်ပေါင်း120ကျော်ကိုလည်း stay at home မိန့်ထုတ်ပြန်ထားပါတယ်ခင်ဗျာ။စက်တင်ဘာလ4ရက်နေ့ကရန်ကုန်တောင်ငုံမြို့နယ်နဲ့တာကေတမြို့နယ်တွေကအင်ဂျီတရားစာအတွက်စားတောက်ကုန်းတွေကိုပြည်သူကပြည်သူထောက်ပံ့ခဲ့ပါတယ်။စံစီကျောက်တွေကိုလူငယ်တွေကတတ်နိုင်တဲ့လောက်ကိုကြီးထောက်ပံ့ပေးကြတာလည်းဖြစ်ပါတယ်ခင်ဗျာ။ရှမ်းပြည်နယ်တောင်ကြီးမြို့မှာမိုးသည်ထန်စွာရွာသွန်းခဲ့ပြီးတဲ့နောက်မှာစက်တင်ဘာလ4ရက်နေ့မနေ့10နာရီခွဲလောက်ကရင်နာတီရိရက်ွက်မှာမြေထိန်အုပ်နယ်ဟာမြေသားခိုင်ခန့်မှုရှိလို့ပြိုကျခဲ့လို့မြန်မာနိုင်ငံမီးသက်တပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။မြေထိန်အုပ်နယ်ရန်ပြိုကျတဲ့နေရာကိုတောင်ကြီးခရိုင်မြို့နယ်မီးသက်စခန်းကတနေမိသက်တက်ဖွဲ့ဝင်တွေအရန်မိသက်တက်ဖွဲ့ဝင်တွေတွားရောက်ပြီးတော့ပြိုကျနေတဲ့အုပ်အပိုင်းအစတွေကြောက်ကြီးတွေကိုကြောက်တူးဆက်တွေနဲ့ရှင်းလင်းဖယ်ရှားပေးခဲ့ပါသေးတယ်ဒီဖြစ်စဉ်ကြောင့်လူထိခိုက်ဒဏ်ရာရရှိမှုမရှိဘူးလို့လည်းသိရပါတယ်ဒီဝေယုံမြင့်တရားရဲ့နောက်ဆုံးရသတင်းတွေကိုစူးစိတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်ညီငယ်ပါအားလုံးကိုကျေးဇူးတင်ပါခင်ဗျာ